Milana Kimalo, Augustine Ministry Yamama, Yanni Josubare. No go bed on Peshukima, sit down second and then Javazo. Kongi Bonashi Domudo, General Park, growing no matter what Chimo Mare, grow the middle Yama Kamos and it's a knife and baby. Dine Tarimina Kima Kamos and a piano talking period to Jesus to name. The Indian Peshume no go bed or a salad on the down letter, she no winning of Yat, the mini Pashipiro Muba. Jana Medu Yachizida and Alona Male, Missy, Quan Abisiva Mija. Issue of Yana Mana, Sudan Saka and Mai, Ame. Payment no go bed over. Silent Jan, a kanji, Nasatima, Nasanga, Dodan Jan, a kanji, sang such how do you buy it? Nasatakumia do silent Jan, a kange, Dima Sato. O Tarapia Minji di Goro e a Santa di Jao, 1 meow ye, getting no mucha apie, alone shalamba e. To e no near Sudan di go near Beromamu, to e say a low shitty a dime betanaro movie, Kaumia do mingalado go a ubu ye pero movie, she's in Tarabu go to e Gambo Martino movie, to the other go Sudan ye goro the other Magatara at the go betanaro movie, getting no mucha apien to the Ponji ye ladoma, go at the rene the go anubo go kayaba e. Gorodi do go Tara Mingla Ayana can't have ye, Yanaro Apie alone 1 meow 0 mu e. A Jamuga Minji di Tara Piago goza ye, a mere zone do pea e. Kayunaro Jao Digi the Java e. Goro e ladi yandudo a poundo go dre ye, Goro go mondo dudo go lea ledon ne dredo mu e. A mere daughter dog gala night dudo go mipo geto piesero mumi. Tarapia a meadow apie to go muro muye, Mila Jan Limi, me to mune go mijima, Beshin ye, dozen misa to go lumutega piasido mumi, a jamuga goro tapanai, Macondo a jango jansi, Macondo briego, buja babi. Toya drain a jamatamia jaba, to jang to road miana tapanai, Limiaro rogo ye, to jogo lezido mumi, o Tarapia goro di a santa goro apie, Chimiao chinchido muse the d. A general di go the goro go tomana the chins di so jabami, Nasana Kumia dosa lanjan, a kange dimma, don't that dip. A janopia, a bedown, a general go simply don't mutani, a general go maketime, a general or hit dozaga go namatame, a bedown or wima nido mutani, a janopia near a car, a general or hit dole goro di namatama, near a car or hit dole that chinto mayaba. Goromuga itarela a muro chimoya naiken wolia danshin chinshiro e, a jano de bobero di gorogo gozaja e, gozaja di rin goro di getino mu e, duro di gorogo or he getting chindo yaujaba e, gorogo goza ye shajao chinikin lo java e, a jano muga luma ho bogamia da piba e. Lumiake say a luzu a shaquese a who piba e, a jano go min the miado do di pie buchin, no can piechin counting chinugo bujaba e, do di Tara Piago goza bi do go no do muba lazy, do night a low sheet a low shilling, Yakubin getting no muba lazy who so jaba e. Todo le gorodi a janogo a me went here gas sway you ye, no so di gala night so yinchin a jango patient do mu e. A jano di pagarega bin leto do yaba e, a me one day masa ye gorodi a jano e pia the king pito mubabi, a jano ne we win near mubane, be an a yalu nibabi. Masa do do meshiba, nala the baro di a jano go 1 ye, aji do, passion the baro di 1 ye ni jaba e. Kaipia ye how that do chindicato a jano go beza hajaba e, a jano di yegeto don chingo kaya ye, a yo assishi the miaro di pujaba e. A jano nalong di piangeto pie ye, yenema a ye julia shiba e, a jano con adi o changeto canchao ye. Shale bayo naikal ye shiba e, a jano go de mi dai on charo mubabi. Quero di a jano go 1 ye suedo luzoro di 1 ye lian ye, a jano ichi leto go to pao jababi. Go a yo shi the miado go a jano ye naima e, duro di a jano go jimmy aya lian nijaba e, a jano owo go a chin quewe a jano inji go saye and chajaba e. O Tarapia, jano ne we win it on mubane, a jano equal abla, a jano go masa chinga, a lin a mia muba, a jano a dago tabi malaga, a jano a chisongo, quillamala.
ကောကဲလွတ်တော်မူပါချင်းတိခံတွင်မှကျွန်ုပ်ကိုကဲတင်၍နွားရန်ဥချိုထဲမှကျွန်ုပ်ခေါ်သောအတန်ကိုနားထောင်တော်မူပါကျွန်ုပ်သည်တရင်တော်ကိုညီအကိုတို့အားကြပြောပါမည်ပရိသတ်အလယ်မှာကိုတော်ကိုချီးမွမ်းပါမည်ထာဝရဘုရားကိုကြောင်းရွံ့သောသူတို့ချီးမွမ်းခြင်းကိုပြုကြလော့ယာကုပ်အမျိုးပေါင်းတို့ဂုဏ်ကျေးဇူးတော်ကိုဖော်ပြကြလော့ဣသရေလအမျိုးပေါင်းတို့ကိုတော်ကိုကြောင်းရွံ့ကြလော့အကြောင်းမူကားနှိမ်ချလျက်ရှိသောသူဤနှိမ်ချသောအဖြစ်ကိုမထီမဲ့မြင်ပြုသောသူသည်မဖြစ်မဲ့မြင်ပြုတော်မူသည်မဟုတ်မျက်နာတော်ကိုမလဲအော်ဟစ်သောအခါနားထောင်တော်မူပြီးကျွန်ုပ်သည်မဟာပရိသတ်အလယ်မှာကိုတော်ကိုချီးမွမ်း၍ကိုတော်ကိုကြောင်းရွံ့သောသူတို့ရှိမှတစ္ဆာဂတိထားသည့်အတိုင်းတစ္ဆာဝတ်ကိုဖြေပါသည်အင်ချလျက်ရှိသောသူတို့သည်ဝါစာစားရကြ၏ထာဝရဘုရားကိုရှာသောသူတို့သည်ချီးမွမ်းကြလိမ့်မည်သင်တို့စိတ်နှလုံးသည်အစဉ်အမြဲအားဖြည့်ရလိမ့်မည်မြေကြီးဆုံးရှိသမျှတို့သည်တတိယ၍ထာဝရဘုရားထံတော်သို့ပြောင်းလဲကြလိမ့်မည်လူမျိုးနှင့်အပေါင်းတို့သည်ရှေ့တော်၌ကိုးကွယ်ကြလိမ့်မည်အကြောင်းမူကားထာဝရဘုရားသည်စိုးစံပိုင်တော်မူ၏လူမျိုးတို့ကိုမင်းပြုတော်မူ၏မြေကြီးပေါ်မှကျဲဝသောသူအပေါင်းတို့သည်စားရ၍ကိုးကွယ်ကြလိမ့်မည်ကိုယ်အသက်ကိုမဆောင်နိုင်မြေမုံသို့ဆင်းရသောသူအလုံးတို့သည်လည်းရှေ့တော်၌ပြည့်ဝညွတ်တာကြလိမ့်မည်သူတို့မျိုးနဲ့ဒီလဲဝတ်တော်ကိုပြုတတ်ဖြစ်လူအစဉ်အဆက်တို့သည်ထာဝရဘုရား၏တည်င်းတော်ကိုကြားရကြလိမ့်မည်ဤသို့စီရင်တော်မူပြီးဟုသူတို့သည်ပေါ်လာ၍တရားသောအမှုတော်ကိုဖွာသောလူမျိုးအားဖော်ပြရကြလိမ့်မည်23ခုမြောက်သောစာလံကျမ်းအခန်းငယ်1မှ6ထာဝရဘုရားသည်ငါဤတိုးထိန်ဖြစ်တော်မူ၏ငါသည်ဆင်းရဲမခံရစိမ့်လန်းသောကျက်စားရအရ၌ငါကိုအိပ်စေတော်မူ၏တာယာသောမျက်နာသို့လမ်းပြတော်မူ၏ငါဝိညာဉ်ကိုအားဖြည့်၍နာမတော်အဖို့အလို့ငါတရားလမ်းထဲ၌တွေးဆောင်တော်မူ၏အကယ်၍တင်မင်းဤအရေးလွမ်းမှုသောခြိုင်ထဲသို့ရှောက်သွားရတော်လေဘေးအနှဲ့ရဲ့ကိုမကြောက်ပါအကြောင်းမူကားကိုတော်သည်အကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍လန်ဒန်တော်နှင့်တောင်ဝေးတော်သည်အကျွန်ုပ်ကိုချမ်းသာစေပါ၏အကျွန်ုပ်၏ရန်သူတို့ရှေ့မှအကျွန်ုပ်အဖို့စပွဲကိုခင်းတော်မူ၏အကျွန်ုပ်ကောင်းကိုစီနှင့်လိမ့်တော်မူ၏အကျွန်ုပ်ခွက်ဖလားသည်ရှံလျက်ရှိပါ၏အကယ်စင်စစ်အကျွန်ုပ်သည်ကျေးဇူးနှင့်ကရုဏာတော်ကိုတသက်လုံးခံရစား၍ထာဝရဘုရား၏အိမ်တော်မှာအစဉ်အမြဲနေရပါလိမ့်မည်24ခုမြောက်သောစာလံကျမ်းအခန်းငယ်1မှ10ထာဝရဘုရားသည်မြေကြီးနှင့်မြေကြီးတစ္ဆာကို၎င်းလောကဓာတ်နှင့်လောကသားတို့ကို၎င်းပိုင်တော်မူ၏အကြောင်းမူကားထိုနေရာကိုသမုတ်တရားပေါ်မှတည်၍ရေများပေါ်မှမြဲမြံစေတော်မူပြီးထာဝရဘုရားဤတောင်တော်ပေါ်သို့အဘယ်သူတည်တက်ရမည်နည်းတန်ရှင်ရာဌာနတော်၌အဘယ်သူရက်နေမည်နည်းဟုမူကားတန်ရှင်သောလက်နှင့်ဖြူစင်သောနှလုံးရှိသောသူမူတာကိုမမီဝဲမစီးကမမှန်သောကျင့်ဆိုခြင်းကိုမပြုသောသူသည်ထာဝရဘုရားဤလက်တော်မှကောင်းချီးမင်္ဂလာကို၎င်းကယ်တင်တော်မူသောဘုရားသခင်ဤလက်တော်မှာဖြောင့်မတ်ခြင်းတရားကို၎င်းခံရလိမ့်မည်ထိုသူသည်ထာဝရဘုရားကိုရှာသောအမျိုးမျက်နာတော်ကိုရှာသောယာကုပ်အမျိုးဖြစ်သည်အချင်းတကားတို့တကမုတ်ကိုကြားလိုက်ကြအချင်းထာဝရတကားတို့ကိုကြားလိုက်ကြဘုံကြီးသောရှင်ဘုရင်ဝင်တော်မူပြီးကိုဘုံကြီးသောရှင်ဘုရင်ကအဘယ်သူနည်းအစံတကုန်းနှင့်ပြည့်စုံတော်မူသောထာဝရဘုရားစစ်တိုက်ခြင်းကတကူကြီးတော်မူသောထာဝရဘုရားပေတည်းအချင်းတကားတို့တကမုတ်ကိုကြားလိုက်ကြအချင်းထာဝရတကားတို့ကိုကြားလိုက်ကြဘုံကြီးသောရှင်ဘုရင်ဝင်တော်မူမည်ဘုံကြီးသောရှင်ဘုရင်ကအဘယ်သူနည်းကောင်းကင်ဘိုးချေအရှင်ထာဝရဘုရားပေတည်းထိုဘုရားသည်ဘုံကြီးသောရှင်ဘုရင်ဖြစ်တော်မူတည်း25ခုမြောက်သောစာလံကျမ်းအခန်းငယ်1မှ22အိုထာဝရဘုရားကိုရောကိုအကျွန်ုပ်တာတာလည်းနေပါ၏အကျွန်ုပ်ဤဘုရားသခင်ကိုရောကိုအကျွန်ုပ်ခိုလုံသည်ဖြစ်၍ရှက်ကြောက်ခြင်းသို့မရောက်ပါစေနှင့်အကျွန်ုပ်ဤရန်သူတို့သည်အကျွန်ုပ်ကိုအောင်၍အောင်ပွဲကိုမခံပါစေနှင့်အကယ်စင်စစ်ကိုရောကိုမျှော်လင့်သောသူတို့သည်ရှက်ကြောက်ခြင်းသို့မရောက်ရကြပါအကြောင်းမရှိဘဲတစ္ဆာကိုဖျက်သောသူတို့သည်ရှက်ကြောက်ခြင်းသို့ရောက်ရကြပါလိမ့်မည်အိုအကယ်စင်စစ်ကိုရောကိုမျှော်လင့်သောသူတို့သည်ရှက်ကြောက်ခြင်းသို့မရောက်ရကြပါအကြောင်းမရှိဘဲတစ္ဆာကိုဖျက်သောသူတို့သည်ရှက်ကြောက်ခြင်းသို့ရောက်ရကြပါလိမ့်မည်။အိုထာဝရဘုရားကိုရောဤလမ်းတို့ကိုအကျွန်ုပ်အားပြညွှန်၍ခရီးတော်တို့ကိုတွင်တင်တော်မူပါကိုရောဤတမန်တရားကိုပြ၍အကျွန်ုပ်ကိုတွင်တင်တော်မူပါအကြောင်းမူကားကိုရောသည်အကျွန်ုပ်ကိုကယ်တင်သောဘုရားသခင်ဖြစ်တော်မူ၏ကိုရောကိုအစဉ်မျှော်လင့်လျက်နေပါ၏အိုထာဝရဘုရားရှေးကာလမှစ၍ပြတော်မူသောဂရုဏာနှင့်မေတ္တာသဘောကိုအောက်မေ့တော်မူပါအကျွန်ုပ်သည်အသက်အရွယ်ငယ်စဉ်ပြစ်မှားမိသောအပြစ်တို့ကိုအောက်မေ့တော်မူပါနှင့်ကောင်းမြတ်တော်မူသည်ဖြစ်၍ဂရုဏာတော်ရှိသည့်အတိုင်းအကျွန်ုပ်ကိုအောက်မေ့တော်မူပါထာဝရဘုရားထာ
ထာဝရဘုရားသည်ကောင်းသောသဘောဖြောင့်မတ်သောသဘောနှင့်ပြည့်စုံတော်မူသည်ဖြစ်၍အပြစ်ရှိသောသူတို့ကိုလမ်းပြတော်မူ၏နှိမ်ချလျက်ရှိသောသူတို့ကိုတရားလမ်း၌သွေးဆောင်တော်မူ၏နှိမ်ချလျက်ရှိသောသူတို့အားခရီးတော်တို့ကိုတွင်တင်တော်မူ၏ထာဝရဘုရား၏လမ်းခရီးရှိသမျှတို့သည်ပရိညံတရားတော်နှင့်တတ်သိခံတော်မူချက်တို့ကိုစောင့်ရှောက်သောသူတို့အားဂယုဏနှင့်တစ္ဆာဖြစ်ကြသည်။အိုထာဝရဘုရားအကျွန်ုပ်၌အပြစ်များလာသောကြောင့်နာမတော်ကိုထောက်၍ချမ်းသာပေးတော်မူပါ။အကျွန်သူသည်ထာဝရဘုရားကိုကြောက်ရွံ့တတ်၏ထိုသူအားနှစ်သက်ဖွယ်သောလမ်းကိုပြတော်မူမည်ထိုသူသည်ကိုယ်တိုင်ကောင်းမွန်စွာကိန်းဝတ်၍သူ၏မျိုးနှင့်သည်လည်းပြည်တော်ကိုအမွေခံရလိမ့်မည်ထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်ကိုရောမြတ်နှင့်မိတ္တဟာရဖွဲ့ရသောအခွင့်နှင့်ပရိညံတရားတော်ကိုသိရသောအခွင့်ရှိကြ၏အကျွန်ုပ်သည်ထာဝရဘုရားကိုအစဉ်မျှော်လင့်လျက်နေပါ၏အကြောင်းမူကားအကျွန်ုပ်၏ခြေကိုကြော့ဝင်းထံငါနှုတ်ယူတော်မူမည်အကျွန်ုပ်သည်တယောက်တည်းကြံကျွင်း၍နှိမ့်ချခြင်းကိုခံရသောကြောင့်အကျွန်ုပ်ကိုမျက်နာပြု၍ကယ်မတနာတော်မူပါအကျွန်ုပ်စိတ်နှလုံးဆင်းရဲသည်ကိုချမ်းသာပေး၍အမှုများထဲကကယ်နှုတ်တော်မူပါအကျွန်ုပ်နှိမ့်ချခြင်းနှင့်ပူပန်ခြင်းကိုကြည့်ရှု၍အကျွန်ုပ်အပြစ်ရှိသမျှတို့ကိုကယ်လွတ်တော်မူပါအကျွန်ုပ်၏ရန်သူတို့သည်များပြားကြောင်းနှင့်အကျွန်ုပ်ကိုပြင်းစွာမုန်းထားကြောင်းကိုဆင်ခြင်တော်မူပါအကျွန်ုပ်အသက်ကိုဆောင်းရှောက်၍အကျွန်ုပ်ကိုကယ်တင်တော်မူပါအကျွန်ုပ်သည်ကိုရောကိုခိုလုံပါသည်ဖြစ်၍ရှက်ကြောက်ခြင်းသို့မရောက်ပါစေနှင့်ကိုရောကိုမျှော်လင့်လျက်နေပါသည်ဖြစ်၍အပြစ်ကင်းခြင်းနှင့်သဘောဖြောင့်ခြင်းသည်အကျွန်ုပ်ကိုဆောင်းရှောက်ပါစေသောအိုထာဝရဘုရားဣသရေလအမျိုးကိုခတ်သိမ်းသောဒုက္ခထဲကရွေးနှုတ်တော်မူပါတုတ်တန်ကျမ်းအခန်းကြီး16အငယ်1မှ33စိတ်နှလုံးအကြံစီတို့သည်လူနှင့်ဆိုင်ကြ၏ရှာနှင့်ပြန်ပြောချက်ကိုကားထာဝရဘုရားပိုင်တော်မူ၏လူသည်မိမိကျင့်သမျှသောအကျင့်တို့ကိုနှစ်သက်တတ်၏ထာဝရဘုရားမူကားစိတ်တဘောတို့ကိုချိန်တော်မူ၏ကိုပြုသောအမှုတို့ကိုထာဝရဘုရား၌အလောတို့ပြုလင်တင်၏အကြံစီတို့သည်တည်ကြလိမ့်မည်ထာဝရဘုရားသည်ခတ်သိမ်းသောအရာတို့ကိုကိုတော်အဖို့မတရားသောသူတို့ကိုလည်းဘေးဒဏ်ခံရသောနေ့အဖို့ပြင်ဖန်ဆင်းတော်မူ၏မာနကြီးသောသူအပေါင်းတို့ကိုထာဝရဘုရားဆက်ဆုပ်ယွန်ရှာတော်မူ၏သူတို့သည်အသင်းဖွဲ့တော်လည်းအပြစ်ဒဏ်နှင့်မလွန်ရကြဂုဏတရားနှင့်သစ္စာတရားအဖြစ်အပြစ်ပြေတတ်၏ထာဝရဘုရားကိုကြောက်ရွံ့သောသဘောအဖြစ်ဒုစရိုက်ကိုရှောင်တတ်၏လူကျင့်သောအကျဉ်တို့ကိုထာဝရဘုရားသည်နှစ်သက်တော်အခါထိုသူ၏ရန်သူကိုပင်သူနှင့်တင်းစေတော်မူ၏ဖြောင့်မတ်ခြင်းပါရမီနှင့်ရှင်သောဥစ္စာအနှဲငယ်သည်မတရားသဖြင့်ရသောဥစ္စာအများထက်သာ၍ကောင်း၏လူသည်မိမိသွားရလမ်းကိုစိတ်ထဲမှကြံစည်၏သို့တော်လည်းသူ၏ခြေရာတို့ကိုထာဝရဘုရားစီရင်တော်မူ၏ရှင်ဘုရင်၏နှုတ်ခမ်းတို့၌ဗျာဒိတ်တော်ရှိသည်ဖြစ်၍တရားဆုံးဖြတ်ရာအမှု၌နှုတ်တော်သည်မမားစေနှင့်မှန်သောအလေးနှင့်မှန်သောချိန်ခွင်သည်ထာဝရဘုရား၏ဥစ္စာဖြစ်၏အလေးအိမ်၌ပါသမျှသောအလေးတို့ကိုကိုရောဂယုစိုက်တော်မူ၏ရှင်ဘရင်ပြုသောဒုစရိုက်သည်ဆက်ဆုပ်ယွန်ရှာဖွယ်ဖြစ်သည်အကြောင်းမူကားရာဇပလင်သည်ဖြောင့်မတ်ခြင်းအဖြစ်သာတည်တတ်၏ဖြောင့်မတ်သောနှုတ်ခမ်းတို့သည်ရှင်ဘရင်နှစ်သက်ရာဖြစ်၏မှန်ကန်စွာပြောသောသူကိုရှင်ဘရင်ချစ်တတ်၏ရှင်ဘရင်ဤအမျက်သည်တင်မင်းတမန်ကဲ့သို့ဖြစ်၏သို့တော်လည်းပညာရှိသောသူသည်အမျက်တော်ကိုဖြည့်တတ်၏ရှင်ဘရင်မျက်နှာပွင့်လန်းသောအဖြစ်အသက်ချမ်းသာရာရ၏ကျေးဇူးတော်သည်နောက်ရွာသောမိုးတိမ်ကဲ့သို့ဖြစ်၏ရွှေကိုရတတ်ခြင်းထက်ပညာကိုရတတ်ခြင်းသည်အလွန်ကောင်း၏ငွေကိုအမျက်မထားဉာဏ်နှင့်ပြည့်စုံခြင်းကိုအမျက်ထားเสียအလွန်ကောင်း၏ဖြောင့်မတ်သောသူလိုက်သောလမ်းမူကားဒုစရိုက်ကိုရှောင်ခြင်းသည်မိမိသွားသောလမ်းကိုဆင်ခြင်တတိပြုသောသူသည်မိမိအသက်ဝိညာဉ်ကိုစောင့်တတ်၏မာနသည်ပျက်စီးခြင်းအရင်ထောင်လာသောသဘောသည်ရှုတ်ချခြင်းအရင်ရှိနေပြီစိတ်နှိမ့်ချသောသူတို့နှင့်ပေါင်းဖော်၍စိတ်နှိမ့်ချခြင်းသည်မာနကြီးသောသူတို့နှင့်ဆက်ဆံ၍လူယူသောဥစ္စာကိုဝေမျှခြင်းထက်သာ၍ကောင်း၏ပညာနှင့်အမှုဆောင်သောသူသည်အကျိုးကိုရလိမ့်မည်ထာဝရဘုရားကိုခိုလုံသောသူသည်လည်းမင်္ဂလာရှိ၏လိမ္မာသောစိတ်သဘောရှိသောသူသည်ပညာတတိရှိသည်ဟုကြော်စော်လိမ့်မည်ချိုသောစကားကိုပြောတတ်သောနှုတ်သည်ဖြောင်းဖျားနိုင်စွမ်းကိုတိုးပွားစေတတ်၏ဉာဏ်ပညာကိုရသောသူသည်အသက်ဆန်းရည်တွင်ကိုရ၏မိုက်သောသူတို့၏တွင်တင်ခြင်းမူကားမိုက်ခြင်းဖြစ်၏ပညာရှိသောသူ၏နှလုံးသည်သူ၏နှုတ်ကိုတွင်တင်၍သူ၏နှုတ်ခမ်းတို့၌ပညာအတတ်ကိုထပ်လောင်းတတ်၏တာယာသောစကားတို့သည်ပြားလပိုးကဲ့သို့ဖြစ်၍စိတ်ဝိညာဉ်၌ချုံမြိန်လျက်ကိုအယိုးကိုကျမ်းမာစေလျက်ရှိ၏
လူထင်သည့်အတိုင်းမှန်သောလက္ခဏာရှိတော်လဲအစုံ၌တည်ခြင်းသို့ပို့တော်လမ်းတစ်မျိုးရှိ၏အလုံးလုံးသောသူသည်မိမိပါဇက်တောင်သောကြောင့်မိမိအဖို့လှုပ်တတ်၏အာဓမလူသည်မကောင်းသောအမှုကိုကြိုးစား၍ကြံစီတတ်၏သူ၏နှုတ်ခမ်း၌လောင်သောမိကဲသို့ရှိ၏သဘောကောက်သောသူသည်ရန်မျိုးစေ့ကိုကျဲတတ်၏ဂုံးတိုက်သောသူသည်လည်းမိတ်ဆွေတို့ကိုကွဲပြားစေတတ်၏ကြမ်းကြုတ်သောသူသည်အိမ်နီးချင်းကိုချုံမော၍မကောင်းသောလမ်းထဲသို့သွေးဆောင်တတ်၏ကောက်သောအကြံကိုကြံစီခြင်းကမျက်စိမိတ်၍နှုတ်ခမ်းတို့ကိုလှုပ်တတ်ဖြစ်သို့သောအမှုကိုပြီးစီးတတ်၏ဖြူသောစပင်သည်ဖြောင်းမှန်ခြင်းတရားလမ်း၌တည်လင်ဘုံကြီးသောတရဖူဖြစ်၏စိတ်ရှည်သောသူသည်ခွန်အားကြီးသောသူထက်၎င်းမိမိစိတ်ကိုချုပ်တီးသောသူသည်မြို့ကိုတိုက်ယူသောသူထက်၎င်းတာ၍ကောင်း၏ဇယေးတန်တို့ကိုအိတ်ထဲ၌လောင်းလျက်ရှိရာတွင်ခွဲဝေစီရင်ခြင်းအမှုကိုထာဝရဘုရားပိုင်တော်မူ၏ဂျာနာတော်သူရောက်ခြင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။